တမန်တော်ဝုထုကိုရေးသားသောရှင်လူကာကမုတ်တွေကိုဖက်ပြီးတော့မှတပည့်တော်နဲ့အတူတကွာစုံတွဲပြီးစာတောက်ခဲ့တဲ့မှတ်တမ်းကိုသူကရိုးရိုးလေးမှတ်တမ်းတင်ထားခြင်းဖြစ်ပါတယ်။အစောပိုင်းခရစ်ယာန်တွေကသင်တဲ့ကျမတို့လိုမျိုးဒီကနေ့ဒီချိန်မှာဖုန်းတွေသုံးပြီးတော့မှစာစားနေတဲ့ချိန်မှာဓပုံတွေရိုက်တက်ကြတယ်။အဲ့လိုမျိုးသူတို့မှာအခွင့်အာမရှိခဲ့ကြပါဘူး။ရှင်လူကာကနေပြီးတော့သူရဲ့မှတ်တမ်းမှာသူတို့တဲ့ခီးမထွက်ခင်မှာအဲ့ဒီမျိုးမှာရှိသောယုံကြည်သူတွေနဲ့မိတ္တဟာယဖွဲ့ပြီးအစာတွေစားကြတယ်။တယောက်တယောက်အပြစ်စကားပြောကြတယ်။ညသကောင်ထိရောက်သွားတဲ့အကြောင်းကိုပဲသူကနေပြီးတော့မှတ်တမ်းတင်ထားခြင်းဖြစ်ပါတယ်။လူတို့ကပြောတယ်အော်မုတ်ကိုဖဲ့တယ်ဆိုတာပွဲတော်ကိုစားတာလို့ပြောရင်ပြောကြမှာပေါ့ပွဲတော်စားတဲ့ဆိုတာကဖျားကြောင်းမှာခုပြုတ်ကိုကိုယ်ရဲ့နေရာမှာပဲအသုံးပြုခဲ့တော့အရာဖြစ်တယ်မဟုတ်ပါဘူးမိတ်ဆွေရှေးဦးခရိယန်သင်းတော်တွေမှာတမန်တော်ခင်းနှစ်အငယ်56မှာတပည့်တော်တွေကနေ့စဉ်မုတ်ကိုဖဲ့ကြတယ်သင်နဲ့ကျွန်တော်နေ့စဉ်အစာစားသလိုမျိုးပဲသူတို့ကပေါင်မုတ်ကိုစားကြတယ်ပေါင်မုတ်ကြီးကြီးတစ်လုံးကိုသူတို့ဖောက်ပြီးတော့မှဖဲ့ဝေပြီးတော့မှအတူတကွစားကြတယ်ကိုပြကွက်တဲ့အနေအမှာဒီမုတ်ကိုဖက်ချင်ပြောနေတာမျိုးမဟုတ်ပဲနဲ့အိမ်ဒီမှာမိတ္တဟာရဖွဲ့ပြီးတော့မှမုတ်ကိုဖက်ပြီးအစားအစာအတူတကွစားပေါက်ခဲ့တဲ့အကြောင်းကိုရေးထားတာကိုတွေ့ရမှာဖြစ်ပါတယ်။တမန်တော်ဝုထုခရီး20အငယ်9မှာယသတပတ်ရဲ့ပထမနေ့နဲ့ပတ်သက်ပြီးတော့မှကျင်းစာကဖော်ပြထားတဲ့၈ခုမြောက်နောက်ဆုံးအကြောင်းရေးသားတာခြင်းပဲဖြစ်ပါတယ်။တပည့်တော်တွေကစနေနေ့ညနေလောက်မှာရသက်တပတ်ရဲ့ပထမနေ့ရက်ဝင်တဲ့အချိန်ကာလမှာရှင်ပေါလုနဲ့အတူတကွသူတို့မိသားရဖွဲ့ပြီးတော့မှအစာစာကိုစားနေကြတယ်။နောက်တနေ့ရောက်တော့အခါမှာရှင်ပေါလုနဲ့သူ့ရဲ့အဖွဲ့ဝင်တွေကခီးသွားရမှာမလို့ပဲဖြစ်ပါတယ်။ရှင်ပေါလုကလည်းဤလူတွေကိုနောက်တစ်ချိန်ဘယ်တော့ပြန်တွေ့ရမလဲဆိုတော့ကိုသူမသိတဲ့အတွက်ကြောင့်အဲ့ဒီမြို့မှာရှိသောယုံကြည်သူတွေကိုအားပေးတဲ့အနေနဲ့သတင်းစကားကိုဝင်ငါတော့အခါမှာညသကောင်ထိကိုသူဝင်ငါခဲ့ပါတယ်။ဒီပြန်ပိုက်ကဆိုရင်ဘုရားကျောင်းမှာအတူတကဝုတ်ပြုတ်ကိုကိုယ်ခဲ့တယ်လို့ဖော်ပြမှတ်တမ်းတင်ထားတဲ့အရာမဟုတ်ပါဘူး။တေချာတာကတော့ဥတခုကနောက်ဆုံးတွေ့တဲ့စီဝေပွဲမှာအာပစ်ကောင်အိမ်ပေါ်မှာထိုင်ပြီးနားထောင်တဲ့အခါမှာအိမ်သုံးထပ်ပေါ်ကနေပြီးတော့မှပြုတ်ကျတဲ့အတွက်ကြောင့်ရှင်ပေါ်လူကနေသူ့ကိုပြန်လှည့်ပြီးတော့မှသေချင်းကနေအသက်ကိုရှင်ပြန်ထမြအောင်လှုပ်ပေးခဲ့တဲ့အဖွဲရနမိတ်လက္ခဏာကိုရှင်လူကာကမှတ်တမ်းတင်ထားခြင်းပဲဖြစ်ပါတယ်။ခုကျွန်မပြောခဲ့တဲ့ဂျမ်ပိုက်တွေကတော့ယသတ္တပတ်ရဲ့ပထမနေ့လို့အထူးသဖြင့်ဒမသစ်ဂျမ်မှာဖော်ပြထားတဲ့နောက်ဆုံးဂျမ်ပိုက်ပဲဖြစ်ပါတယ်။ညကုံနေနဲ့ပြောရမယ်ဆိုရင်ယသတ္တပတ်ရဲ့ပထမနေ့လို့ဒမသစ်ဂျမ်မှာဖော်ပြထားသောဂျမ်ပိုက်၅ပိုက်ကအမျိုးသမီးတွေကခရစ်တော်ရဲ့သင်ချိုင်းကူကိုရောက်လာခဲ့တဲ့အချိန်သခင်ခရစ်တော်ဖျားရှင်ပြန်ထမြောက်တဲ့နေ့မှာရောက်ရှိလာတော့အချိန်ဒီအချိန်ကိုမှတ်တမ်းတင်ထားတဲ့အရာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။နောက်ထပ်မှတ်တမ်းတင်ထားတဲ့အရာတစ်ခုကတပည့်တော်တွေကကြောက်လွန်းလို့အိမ်တိုင်းမှာတကားဖောက်ခတ်ပြီးတော့မှစုဝင်နေတော့အချိန်အဲ့ဒီအချိန်ကလည်းတရက်တည်းပဲဖြစ်ပါတယ်။ရှင်ပေါလုကယေရုရှလင်မြို့မှာရှိသောယုံကြည်သူတွေစာနဲ့ရိတ်ခါအတွက်ငမို့ဘေကနေပြီးတော့မှကူညီချင်တဲ့အတွက်ကြောင့်အလူငွေကိုကောက်ခိုင်းတော့ဂျန်ပိုက်ပဲဖြစ်ပါတယ်။နောက်ဆုံးဂျန်ပိုက်ကတော့ရှင်ပေါ်လူကသူခီးမသွားခင်မှာညအချိန်ထိတရားဟောနေတဲ့အတွက်ကြောင့်ဥတခုကနေပြီးတော့မှအိမ်ပေါ်ကနေပြုတ်ကျပြီးတော့မှပေသောသူကိုအသက်ပြန်ပေးနိုင်တဲ့အံ့ဩဖွယ်ရာလှုပ်ဆောင်ချက်ကိုမှတ်တမ်းတင်ထားတော့အရာပဲဖြစ်ပါတယ်။ဤဂျမ်ပိုက်တွေအကုန်လုံးမှာတမန်တော်တွေကဗိမာန်တော်မှာဝုတ်ပြုတ်ကိုကွယ်ပြီးတော့မှဖျားကိုချီးမွမ်းနေတယ်ဆိုတဲ့အရာမှတ်တမ်းတင်ထားတဲ့အရာတစ်ခုမှမရှိခဲ့ပါဘူး။ကျမ်းစာအုပ်ကိုအစကနေအဆုံးတအုပ်လုံးသင်လျင်လျောပြီးတော့မှဖွင့်ပြီးတော့မှရှာကြည့်ကြည့်ပါ။ဖျားသခင်ကဥပုပ်တော်နဲ့ကိုတနင်္ဂနွေနေ့တို့ပြောင်းလဲခဲ့တယ်ဆိုတဲ့ပြောင်းလဲမှုကျမ်းစာထဲမှာသင်လုံးဝတွေ့မှာမဟုတ်ပါဘူး။အကယ်၍ဘုရားသခင်ကသူရဲ့တန်ရှင်သောဥပုပ်တော်နဲ့ပညတ်တော်ဆက်ပါရဲ့လေးခုမြောက်ကိုပြောင်းမယ်ဆိုရင်သခင်ခရစ်တော်ပြဤလောကမှာရှိစဉ်အခါမှာသူရှင်ပြန်ထမြောက်သွားသောအခါမှာပြောင်းလဲခဲ့တယ်ဆိုတာကိုယေရှုကိုယ်တိုင်ကအတိအလင်းကြီးညာခဲ့မှာပဲဖြစ်ပါတယ်။သို့တော့ပြောင်းလဲခြင်းမရှိတဲ့အတွက်ကြောင့်သခင်ယေရှုကိုယ်တော်တိုင်ကလုံးဝမပြောင်းလဲခဲ့သောဒီနေ့ထိတည်ရှိနေသောဥပုပ်နဲ့ပဲဖြစ်ပါတယ်။တမိုင်းတလျှောက်လုံးမှာဘုရားသခင်ကဝုတ်ပြုတ်ကိုွယ်တဲ့နှစ်ကိုမပြောင်းလဲခဲ့ဘူးဆိုရင်ဘယ်သူကပြောင်းလဲခဲ့တာလဲ The Convert Catechism ကက်သလစ်ရဲ့တုံ့တင်မှုစာအုပ်မှာဆိုရင်
ဥပုံနဲ့ကဘယ်နဲ့လဲလို့လူတွေကသူတို့ကိုမေးတော့ခါမှာစနေနေ့ဟူသောတတမနဲ့ကဥပုံနဲ့ဖြစ်တဲ့အကြောင်းပြန်ပြီးဖြစ်ဆိုခဲ့ပါတယ်စနေနေ့အစာတို့တွေပါပြီးတနင်္ဂနွေနေ့မှာဝပြုကိုွယ်ရတာလဲလို့မိကွန်းမေးချင်းခံရတော့ခါမှာသူတို့ကဗပြန်ဖြေခဲ့တယ်လဲဆိုတော့အက်တလစ်အသင်းတော်ကစနေနေ့ကနေပြီးတော့မှတနင်္ဂနွေနေ့ကိုဝပြုကိုွယ်ပွေးရန်အတွက်ပြောင်းလဲခဲ့တဲ့အကြောင်းပြန်ပြီးဖြေဆုပ်ခဲ့ပါတယ်ကက်သလစ်အသင်းတော်ကတနင်္ဂနွေနေ့ဝပြုကိုွယ်ခြင်းကိုပြောင်းလဲခဲ့တယ်ဗပြည့်လို့လဲဆိုတော့တနင်္ဂနွေနေ့မှာသခင်ခရစ်တော်ပြားရှင်ပြန်ထမြောက်ခဲ့တော်နဲ့စနေနေ့အစာတနင်္ဂနွေနေ့ကိုဝပြုကိုွယ်တဲ့အနေနဲ့ပြောင်းလဲခဲ့ပါတယ်စနေနေ့ကနေပြီးတော့မှတနင်္ဂနွေနေ့ကိုပြောင်းလဲခဲ့တာကဘယ်အာဏာနဲ့ပြောင်းလဲခဲ့တာလဲလို့မေးတော့အခါမှာကက်သလစ်အသင်းတော်ကယေရှုခရစ်တော်ဖျားကဒီအသင်းတော်ပေါ်မှာပေးထားခဲ့သောတကိုးကိုအသုံးပြုပြီးတော့မှပြောင်းလဲခဲ့တယ်လို့ပြန်ဖြေခဲ့ပါတယ်။သမိုင်းကိုပြန်ပြီးကြည့်မယ်ဆိုရင်ယောမကက်သလစ်အသင်းတော်ကနေပြီးတော့မှဤပြောင်းလဲမှုကိုသူတို့လုပ်ခဲ့တဲ့အကြောင်းအခိုင်အမာပြောဆိုထားပါတယ်။သူတို့ပြောင်းလဲခဲ့တယ်ဆိုရယ်ကိုလည်းသူတို့ကဂုဏ်ယူခဲ့ပါတယ်။ဤအပြောင်းလဲကိုကြည့်မယ်ဆိုရင်ဖယားသခင်ထံကနေလာတဲ့မြင့်မြတ်တဲ့ညွန်ကြားမှုကြောင့်ပြောင်းလဲခဲ့တဲ့အရာတစ်ခုမဟုတ်ဘဲနဲ့ဖယားသခင်ရဲ့နှုတ်ကပတ်တရားတော်ကိုပြောင်းလဲပွေရန်အတွက်အသင်းတော်၏အခွင့်အာဏာကိုအသုံးပြုပြီးတော့မှလှုပ်ဆောင်ခဲ့တဲ့အမှန်တရားဖြစ်ရတစ်ခုပဲဖြစ်ပါတယ် Protestant အသင်းတော်ပြုပြင်ပြောင်းလဲရေးမတိုင်မီအချိန်ကာလကြာမြင့်စွာကတည်းကရှိခဲ့တဲ့အစဉ်အလာတစ်ခုဖြစ်ပါတယ်ခရီးယန်ဂိုင်းကနာများစွာပေါ်ပေါက်လာခဲ့ပါတယ်အဲဒါကြောင့်မလို့ယေရှုကမဿဲခန်းကြီး15ငယ်ချောင်းမှာထိုသို့သင်တို့သည်အဆက်ဆက်ခံသောဤဥပဒေသားအဖြစ်ဖျားသခင်ပညတ်တော်ကိုပယ်ကြ၏တမန်တော်ခရီးငါငယ်28မှာထိုနာမကိုမြည်ပြွေမဆုံးမမသွန်သင်မြေအကြောင်းငါတို့သည်သင်တို့ကိုကြက်တဲစွာစီရင်မှထားသည်မဟုတ်လောယခုကြည်ကြယေရုရှလင်မြို့ကိုသင်တို့အယူဝါဒနှင့်ပြည့်စေသည်ဖြစ်၍ငါတို့အပေါ်သို့ထိုသူတို့၏အသွေးကိုရောက်စေခြင်းကသင်တို့ကြံစီပါသည်တကားဟုမြေမြန်ပြောဆိုကြပါ၏ပိုင်းငယ်၂၉မှာပေတရုနဲ့အခြားသောတမန်တော်တို့ကလူဤစကားထက်ဘုရားသခင်စကားကိုနားထောင်သင်ပါတယ်ဆိုပြီးပြန်ပြီးဖြစ်ကြခဲ့ပါတယ်မိတ်ဆွေဘုရားသခင်ရဲ့စစ်မှန်သောဥပုံနဲ့ကဘယ်နည်းလဲလူတွေကတန်ကွက်ချက်တွေပေါင်းမြောက်များစွာသင်ကိုပေးပေးပါလိမ့်မယ်တတမနေဥပုံနေကိုဝပြုကိုွယ်ပွေးရန်အတွက်သင်ဘက်မှာဒီကနေ့ထိကန့်ကွက်စရာအကြောင်းရှိနေမယ်ဆိုရင်သင်နဲ့ဖယားနဲ့ကြာမှာသင်ကိုယ်တိုင်ဒီနေ့တည်ပြန်ပြီးရင်ဆိုင်ရမယ့်အရာပဲဖြစ်ပါတယ်ဖယားသခင်ရဲ့ထာဝရနှုတ်ကပတ်တော်နဲ့စန့်ကျင်ဘက်ဖြစ်တဲ့လူတွေဒါမှမဟုတ်လို့ရှင်အသင်းတော်တစ်ခုခုရဲ့သွန်သင်ချက်ကိုမနာခံသင်ပါဘူးတမန်တော်ကျမ်းစာထဲမှာတမန်တော်ရှင်ပေါလုကကျမတို့ရောက်တိုင်းလူရဲ့စကားထက်သင်တော်ရဲ့စကားထက်ဖခင်ရဲ့စကားကိုနာခံသင်ပါတယ်ဆိုပြီးသင်နဲ့ကျွန်တော်ရောက်တိုင်းကိုအားပေးနေပါတယ်